ကမ္ဘာတရင်လှုပ်လှက်ခွင့်အထင်အမှတ်အနေနဲ့ပန်မြန်မာရဲ့မြန်မာနိုင်ငံလှုပ်လှက်စွာရေးသားထုတ်ဖော်ခွင့်အစီရင်ခံစာကိုမေလ29ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ဒါဟာပန်မြန်မာအနေနဲ့တတိယအကြိမ်မြောက်ထုတ်ပြန်တာလည်းဖြစ်ပါတယ်။ပြည်နယ်နဲ့တိုင်းဒေသတွေမှာလှုပ်လှက်စွာပြောဆိုခွင့်နဲ့ပတ်သက်ပြီးသိရှိသူနှဲပါနေသလိုတရားဥပဒေစိုးမိုးမှုအတွက်ဦးတည်တဲ့ဒီအစီရင်ခံစာကိုလွှတ်တော်စီပေးပို့သွားမယ်လို့ကိုဝန်စော်ကပြောပါတယ်။လလစွာရေးသားထုတ်ဖို့ပြောဆိုခွင့်နဲ့ပတ်သက်ပြီးတော့လုံလောက်တဲ့အချက်အလက်တွေအားလုံးကိုပြည်ပကမတိသေးဘူးဆိုတာရေဘူးကအားဖြင့်တွေ့ရတယ်အားလုံးကိုကျွန်တော်ခြုံပြီးတော့ပြောလို့မရအောင်ပေါ့တချို့ကကောင်းကောင်းမသိနေရရှိတယ်တချို့ကမလုံလောက်တာရှိအဲ့တော့ရေဘူးကအားဖြင့်ကိုပြန်ပြီးပြောလိုက်မယ်ဆိုလို့ရှိရင်တော့ဒီလွတ်တော်ဒီဒီတိုင်းနဲ့ပြည်နယ်လွတ်တော်တွေပဲသွားတဲ့အခါမှာလလစွာရေးသားထုတ်ဖို့ပြောဆိုခွင့်ခါဘလောက်အတိုက်အခံအရေးကြီးတယ်သူ့ရဲ့နိုင်ငံကစံနှုန်းတွေကဘာတွေဖြစ်တယ်အဲ့သဘောတူစာချုပ်တွေကဘာတွေရှိတယ်နောက်တစ်ခုကကျွန်တော် UPR လုံးဟာမျိုးကဘလို့လွတ်လွတ်ဆောင်တဲ့ဟာကြီးအဲ့အချက်လက်တွေအားလုံးကိုအဲ့ဒီအခြေချမှာသိရတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်ရေဘူးအားဖြင့်ကြားရတယ်ပေါ့နော်အဲ့တော့ဒါလောက်ထိအတိုင်းအတာတွေသွားသလားဆိုတော့ပြောရတယ်နောက်တစ်ခုကလွတ်လွတ်ဆောင်ထုတ်ဖို့ပြောဆိုခွင့်ကိုကျင့်သုံးလိုက်မယ်ဆိုလို့ရှိရင်ဟလာဒီမိုကရေစီနဲ့ပတ်သက်ပြီးတော့အခါမှာအများကြီးတိုးတက်မှုတွေရှိလာမယ်အုပ်ချုပ်ရေးရန်တွေကကောင်းမွန်တဲ့ဟာတွေဖြစ်လာမယ်နောက်ပွင့်လင်းမြေတာမှုတွေရှိလာမယ်တဝူးချင်းရဲ့နိုင်ငံသားတဝူးချင်းရဲ့နိုင်ငံမှာနေထိုင်တဲ့လူတွေတဝူးချင်းရဲ့လုံခြုံမှုတွေဂုဏ်သိက္ခာတွေရှိလာမယ်ဆိုတာအဲ့ဒီအချိန်ကျမှပုံမသိလာတဲ့ဟာကိုကျွန်တော်တွေ့ရတယ်ဒီအစီရင်ခံစာဟာမေလ3ရက်နေ့မှာကြာရောက်မဲ့ကမ္ဘာသတင်းလှုပ်လှက်ခွင့်နေ့အတွက်ရည်ရွယ်တာလည်းဖြစ်ပါတယ်ပန်မြန်မာရဲ့ဥက္ကဋ္ဌဖြစ်သူဦးမျိုးမြင့်ငိမ့်ကတော့လူငယ်သတင်းသမားတွေနဲ့ဆန္ဒပြသူတွေဟာအဆိုးရွားနဲ့ဆွေးနွေးတာမျိုးရှိတာကိုတွေ့ရတယ်လို့သူ့အမြင်ကိုပြောပြခဲ့ပါတယ်ဆိုလူငယ်စနေတော့တွေကအဲ့လိုဖိအားပေးနေတဲ့အချိန်မှာဟာလာတာဝန်ရှိတဲ့အဖွဲ့အစည်းတိတိကဘယ်ပြန်မြန်မာလို့အဖွဲ့အစည်းမျိုးရောမျိုးဟာလာအခြားမီဒီယာအဖွဲ့အစည်းတွေကနေတော့အစိုးရနဲ့ညှိနှိုင်းဆောင်ရွက်တာမျိုးဖြစ်စေတို့တော့အခုတွေ့နေရတော့မီဒီယာနာမည်ရှိနေကြတယ်နော်မီဒီယာအဆိုဆီယေရှင်းတွေပေါ့မီဒီယာတွေကိုစားပြုတဲ့အဖွဲ့အစည်းတွေကအစိုးရနဲ့အဲ့လိုဒီလင်းလောက်တာမျိုးဆွေးနွေးတာမျိုးမတွေ့ရဘူးဒါအဲ့ဒါတကူတော့အမေရောသတင်းသမားတွေပဲခံနေရတယ်ဒါပေမဲ့သတင်းသမားတွေကိုစားပြုတဲ့အဖွဲ့အစည်းတွေကအစိုးရနဲ့ညှိနှိုင်းဆောင်ရွက်တာတွေဟိုမသိရဘူးမတွေ့ရဘူးနော်